အဒီနေ့အတွက်ပြောချင်တာထူးခြားတာကလောက်ကိုင်းမှာမီးတွေပြက်တယ်မီးပြက်တာမီးလုံးလုံးတောက်ချောက်ဖြတ်တော့မှာလားအဲ့ဒါတော့တေချာမသိသေးဘူးဒီနေ့တော့ကတော့မီးပြက်နေတယ်ကျွန်တော်အထင်ပြောရင်တော့ဟိုဖုန်းလိုင်းတွေဖြတ်ထားတယ်ဆိုတာအလုံးဝဆက်သွယ်ရေးပြတ်တော့သွားတာဆက်သွယ်ရေးဖြတ်ပြတ်တာတော့လူတွေကဘာဖြစ်လဲဆိုတော့ဖုန်းလိုင်းကတရုတ်ပြည်ဖုန်းတွေနဲ့အာလာပူးနေတဲ့အတွက်ကိုအင်တာနက်ကသုံးရတယ်ရတော့မြေပြင်နေသားတွေကလိုင်းပေါ်အကုန်တက်ချက်တက်နေတော့ဒီလိုသတင်းရင်းမြစ်တွေကိုဖြတ်တော့ရှင်လို့မီးဖြတ်တာလားဒါစဉ်းစားကြပါဦးမီးပြတ်ရင်ဖုံးအားမရှိတော့ဘူးဖုံးအားမရှိရင်ဘာမှလုပ်မရဘူးအဲ့လိုမျိုးအင်တာနက်ပတ်သုံးမရတော့ဗျာအဲ့လိုပုံစံဆိုမီးစက်တွေနှိုးလို့ကလည်းခတ်တယ်ဗျာစီတွေကလည်းပြတ်တယ်ဗျာစီတွေကပြီးရင်ဈေးတွေကလည်းကြီးတယ်ဆိုရေရှည်တွက်မလွယ်ဘူးပေါ့အဲ့ဒါတခုအနေနဲ့ဒုကြမှုနောက်လာပြီးတော့မေးကြတာမြို့ထဲမှာအဆင်ပြေလားမြို့ထဲမှာဟောရှင်မြို့ထဲမှာဘာမှမဖြစ်ဘူးစားဖို့ဟိုအတွက်လောက်ပူပန်ဖို့ပေါ့နော်ကြံတဲ့ဟာတော့မြူထဲမှာအေးနေမြူရင်းကိုလာမတိုက်သေးသေးဘာမှမဖြစ်သေးဘူးဒါပေမဲ့ခုလက်ရှိကတော့အေးနေတယ်ဒီနေ့ထိဒီနေ့ထိဆိုတော့အခုချိန်ကတော့ကျွန်တော်ဆက်သွေးရတဲ့ချိန်ငြိမ်နေတယ်ပေါ့ငြိမ်နေဆိုတော့ငြိမ်နေကြောက်ရတယ်ဗျဘာတွေဖြစ်လာမယ်ဆိုတာမသိသေးဘူးအဲ့လိုမျိုးတော့ဟိုတတင်းနေလည်းတိမာပေါ့ဗျအမှဟိုလောက်ကန်ရှေဆိုင်တရင်ပေါ့ဝန်လူနိုင်နေတူပါတယ်အဲ့တရင်ကမိသားစုဝင်120နဲ့6ဦးတပ်ဖွဲ့ဝင်129ဒီကိုကန်တက်တဲ့ကိုစစ်တပ်တရင်တစ်ခုလုံးအလင်းဝင်လိုက်တာအဲ့ဒါတွေကမနေရဘူးအဲ့တဲ့င်းနေတော့တိမာပေါ့အားလုံးလဲဒါ line ပေါ်မှာမီဒီယာတွေမှာပြန်ပြီးသားဆိုတော့အဲ့တော့ထူးခြားမှုတွေကဘယ်လိုတွေဖြစ်လာနိုင်လဲဆိုတာကတော့ပြောလို့တခါလေးကြပြောရတာမကောင်းဘူးဗျပြောရင်ဒီနိုင်ငံကြီးနဲ့ပတ်သက်တာတွေညှိစောမှာဆိုတော့တချို့ကလည်းကြတော့ကျွန်တော်မပြောဘူးအဲ့ဒါတွေထည့်ပြီးတော့မပြောဘူးကျွန်တော်ကဘလို့ကိုတည်င်းကိုကိုတီးတဲ့ဟာကိုပြန်မျှဝေမလဲဘလို့ကိုတက်နိုင်တာကူညီနိုင်မလဲဆိုတာလောက်ကိုပဲအဓိကဒီမှာပြောပြတဲ့သဘောအဲ့လိုမျိုးအဲ့တော့အားလုံးမျိုးထဲမှာရှိနေတယ်ဆိုရင်တော့ရိုင်းစိတ်မပူနိုင်အောင်ပေါ့ထူးခြားရင်တော့ကျွန်တော်ပြန်ပြောပြမှာပေါ့အဲ့လိုနေ့စဉ်ဖြစ်စဉ်တွေကို Daily News အနေနဲ့တော့တင်ပြလို့မလွယ်ဘူးပြမလွယ်ဘူးဆိုတာဘာမှမဟုတ်တဲ့အသေးပွဲလေးတွေရာဆာအဲ့လိုမျိုးကမဆန်လေးလာဝေးနေပါတယ်ဟိုဆန်လေးလာရောက်ပြီပါတယ်အဲ့လိုမျိုးလေးတွေဟာလေးတွေအဲ့လိုတက်တက်ပြီးပြောပြပို့ကြအဆင်မပြေဘူးလေဟိုအမှရှိနေလူကတော့ဗီဒီယိုလေးရိုက်ပြီးဟောဆန်လေးလာပြီးတော့ရောက်ပြီးနေပါတယ်ဟိုအဲ့လိုတင်လိုက်လို့ဗီဒီယိုဖိုင်လေးနဲ့အဆင်ပြေသေးတယ်ဒီကိုလေးပြန်ပြီးတော့ပြောပြနေလူတွေတော့ကတော့အဲ့လိုလေးတစ်ခုချင်းလေးကအဆင်မပြေဘူးအဲ့တော့ topic 3ခုလောက်အထူးကြောင့်မူလေးတစ်ခုရှိမှကျွန်တော်လည်းတက်ပြောပြတယ်ဟိုဘက်နဲ့လည်းအဆက်အသွယ်ချိန်ဆက်ကလည်းမီုံမှာပေါ့ဟိုဘက်ကလည်းပြန်ပြောတာမျိုးကိုအားတဲ့ခါမျိုးမှာအဲ့တော့နေ့စဉ်တော့ကျွန်တော်ပြောပြလို့မရဘူးဟိုကျွန်တော်ထူးခြားရင်တော့ပြောပြမှာပေါ့